အားလုံးပဲမင်္ဂလာပါအဆက်အသွယ်ချင်း channel နဲ့ပြန်လည်ကြိုဆိုပါမယ်ကျွန်တော်တို့ဒီနေ့မှာတော့ဆရာဆရာမတွေအတွက် online teaching သင်တဲ့အခါကျွန်တော်တို့ဒီ video ပြချင်တဲ့ PDF file လေးတွေကို sharing လုပ်တဲ့နေရာမှာသုံးဝင်တဲ့ application လေးတစ်ခုကြောင့်ကျွန်တော်ဒီနေ့ပြပြပေးတော့မှာဖြစ်ပါတယ်ကျွန်တော်ဒီ application လေးကနေပြီးတော့ကျွန်တော်တို့ဒီ online teaching မှာ blog ထည့်အောင် effective ဖြစ်တဲ့ feature တွေပါမယ်ဘယ်လိုမျိုးတွေလောက်ဆောင်ပြရမလဲဆိုတာတွေကိုကျွန်တော်ဒီ video လေးမှာပြပြပေးတော့မှာဖြစ်ပါတယ်ဆိုတော့ video လေးကိုကြည့်လိုက်โอเคပါကျွန်တော်ဒီနေ့သုံးပြမယ့် application တွေကတော့ဒီ Microsoft Edge ဆိုတဲ့ application တွေပဲဖြစ်ပါတယ်။ TV သားဆရာဆရာမတွေလည်းရှိကောင်းရှိနေတော့မတည်သေးတဲ့သူတွေအတွက်လည်းဒီထဲကနေပြီးတော့ကျွန်တော်တို့ online teaching မှာ blog တွေအောင် effective ဖြစ်စေမယ့်နည်းလမ်းတွေပါလဲဆိုတော့ကျွန်တော်ဒီနေ့ပြပြပေးတာဖြစ်ပါတယ်။ကျွန်တော်ဒီနေ့ဒီတော့ကျွန်တော်တို့ပထမဆုံးအနေနဲ့ကျွန်တော်ဒီမှာစာ PDF file လေးတစ်ပိုင်းကိုကျွန်တော်ဖွင့်လိုက်ပါဒီ Microsoft Edge ကကျွန်တော်လည်းအရင်တော့338ရှိတယ်မဟုတ်ဘူး။ကျွန်တော်တို့သုံးတဲ့ Adobe တို့ပါတော့သုံးတာပေါ့နော်။ဒါပေမဲ့ဒီထဲကနေပြီးတော့ကျွန်တော်တွေ့ရှိရတာအရင်ကမှအသုံးဝင်တဲ့ feature လေးတွေထဲမှာအခုနောက်ပိုင်းမှာတွေ့လာရတဲ့ကျွန်တော်ဒီဟာလေးကိုဒီ sharing လုပ်ပေးခြင်းပါတယ်ကျွန်တော်ဒီခုဒီစာပိုင်လေးကို Microsoft Edge နဲ့ကျွန်တော်စာပြီးဖွင့်လိုက်ဟုတ်ပြီစာပိုင်ကို right click နေပြီးတော့ကျွန်တော်ဒီ open ဝင်နေကျွန်တော်ပုံမှန်သုံးနေရတာဒီ Adobe ရဲ့ Acrobat ပေါ့နော် Adobe Acrobat ကိုသုံးတယ်အခုဒီနေ့မှာတော့ Microsoft Edge ကိုသုံးပြအဲ့တော့ကျွန်တော်ဖွင့်ကြည့်လိုက်โอเคကျွန်တော်တို့ပထမဆုံးဖွင့်လိုက်ပြီဆိုကျွန်တော်တို့ဒါမျိုးလေးတွေ့ရမှာပေါ့နော်ဒါကျွန်တော်ရဲ့ဒီ PDF file အစားပိုက် PDF file လေးပေါ့နော်โอเคကျွန်တော်တို့ဒီဟာလိုမျိုးလေးတွေ့ရမယ်ဒီထဲမှာကျွန်တော်တို့ပထမဆုံးတစ်ချက်နဲ့ဒီမှာဒီအတိုး short လုပ်လို့ရတယ်ကျွန်တော်တို့ပုံမှန် PDF reader တွေမျိုးပဲပေါ့နော်ဒီမှာ okay အပြင်ဒီမှာနောက်တစ်ချက်က rotate လုပ်လို့ရပါတော့ကျွန်တော်ဒီစာပိုက်ကိုတက်တယ်လို့ rotate လုပ်လို့ရမယ်ပြီးရင်ဒီဘက်ဘေးမှာကျွန်တော်ဒီ fit to width ပေါ့နော် fit to width ကကျွန်တော်ဒီ screen နဲ့အပြည့်လုပ်ချင်တာလားဒါမှမဟုတ်ပြန်ပြီးတော့ချုံချင်တာလားဟုတ်ပြီနော်အဲ့လိုမျိုးလုပ်လို့ရမယ်ဒီဟာကတော့ပုံမှန်3-3ထားရှိတဲ့ feature တွေဆိုတော့ဒီ feature တွေဖြစ်မဲ့လို့ရှင်တယ်နောက်တစ်ချက်ကကျွန်တော်တို့ဒီမှာပြောချင်တာက read aloud ဆိုနော်ကျွန်တော်တို့ဒီမှာ A ပုံစံလေးနဲ့ဒီမှာ audio line ပုံစံလေးတွေပါတယ် read aloud အဲ့ဒါတွေကိုကျွန်တော်ဒီနေ့ပြပြပေးချင်တာပါကျွန်တော်ဒီလိုမျိုးစာပိုက်တွေမှာဒီ read aloud ကကျွန်တော်ဒီ native speaker တွေရဲ့အတန်တွေပေါ့နော်ဒါပေမဲ့သူကတော့ဒီ computer အတန်ဖြစ်တဲ့အတွက်ကြောင့်မလို့ဖြတ်တောက်နေနဲ့ကွာခြားမှုရှိမယ်သို့တော့အတန်အတွက်ကသူတို့ရဲ့အတန်အတွက်တွေအမှန်ဖြစ်တယ်ဆိုတော့ကျွန်တော် read aloud ကိုကျွန်တော်စမ်းပြီးသုံးပြပါမယ်ကျွန်တော်ဒီ read aloud ဆိုတာလေးကို click နေတယ်ပါဒီ loading ဖတ်နေတဲ့ Passage 1 Opera. Opera refers to a dramatic art form originating in Europe in which the emotional content is conveyed to the audience as much through music, both vocal and instrumental, as it Okay ဒါကကျွန်တော်တို့ read aloud features လေးကိုသုံးပြီးတော့ကျွန်တော်ဒီစာပိုက်လေးတွေကိုဖတ်ပြသွားတာဆိုတော့ကျွန်တော်ဒီမှာဆိုရင်တစ်ခုရှိတာကဒီမှာဆိုရင်ကျွန်တော်တို့သူ့ရဲ့ voice option လေးတွေပါတော့ကျွန်တော်တို့ဖတ်သွားတဲ့အတန်ကိုမကြိုက်သေးဘူးဆိုတော့ကျွန်တော်ဒီမှာ voice option တွေတွားပြီးတော့ကျွန်တော်ဒီအတန်လေးတွေ changes လုပ် Okay voice option လေးကို click တစ်ချက်နေလိုက်ရင်အမျိုး box လေးကြာတယ်ပေါ့နော်ဒီမှာလည်း speed ကဒီမှာ slow ရှိတယ် fast ရှိတယ်ပေါ့နော်ဒီကိုဖွင့်ထားတဲ့ဟာကကိုကလေး level နဲ့နည်းနည်းလေးနှီးနေရင်ကျွန်တော်ဒီဘက်ကိုဆက်တိုးပြီးသွားလိုက်ဒါဆိုရင်အမြန်ဖတ်ပါပေါ့နော်ဒီကျွန်တော်နှစ်ချက်လောက်တိုးကြည့်လိုက်နှစ်လောက်တိုးကြည့်တော့ပြန်ဖတ် It is through the lyrics. By contrast, in musical theatre and actors' dramatic performance is Okay ဒါဆိုရင်အရင်မြန်ပါတယ်ဟုတ်နော်ဒီနောက်ကိုနေထားရဆိုရင်ဒါ slow ဆိုရင်ဒီနောက်မှာနည်းနည်းလေးတစ်ဆင့် short ပြီးတော့နှစ်ဆင့်လောက် short ပြီးနေလို့ရတယ်ဒါကတော့သူရဲ့normal ရှိမယ် slow ရှိမယ် fast ရှိတယ်ပေါ့နော် Okay ကျွန်တော်အတန် change နေတယ်ဆိုရင်ကျွန်တော်ဒီအောက်မှာရှိတဲ့ choose a voice ဆိုတဲ့နေရာလေးမှာဒီဘေးက arrow လေးကို delete ချက်နေတယ်ပါဒီအောက်မှာအများကြီးပဲပေါ့နော်ကျွန်တော်ဒီ Microsoft ကနေပြီးတော့ထည့်ပေးထားတယ်သူရဲ့ country alike မှာအများကြီးပါတယ်ကျွန်တော်ဒီမှာဆိုရင်များသောအားဖြင့်သုံးနေရသည်ဒီမှာ English ကိုမှဒီမှာ United States ရှိမယ် United States natural United States ကိုနှစ်ခုရှိတယ်ဒီမှာ Eric ဆိုရင်Eric ရဲ့အတန်ဆိုရင် point ဖြစ်တော့ပါနော် is primary and the music plays a lesser role. ဒါတော့ The drama in opera is presented using the primary elements of theater such man ရဲ့ကျွန်တော်ဒီကနေပြီးတော့ကိုကြိုက်တဲ့voice လေးချိန်လို့ရတယ် South Africa လား Philippines တန်လားဒီမှာ UK တန်ကိုရဲ့ကလေးတွေ UK နဲ့ in touch ဖြစ်တယ်ဆိုရင် UK ကိုမှဒီမှာနှစ်ခုရှိတယ်ဟုတ် UK ဒီမှာ UK တန်ရွေးပြီးတော့သုံးလို့ရတယ်ပေါ့နော် UK တန်လေးသုံးပြီးရွေးလို့ရတယ်ဒါဆို UK ကိုရွေးလိုက်ပြီးတော့ such as scenery, costumes, and ဆိုတော့ကျွန်တော်တို့ဒီမှာဆိုရင်ဒီ voice option တွေကနေပြီးတော့ကိုကြိုက်တဲ့ choose a voice ကြိုက်တဲ့ကိုစမ်းပြီးတော့သုံးကြည့်လို့ရတယ်ကိုကလေးတွေပြီး
accent ကိုပို့ပြီးတော့ in touch ဖြစ်လဲပေါ့နော်ပို့ပြီးတော့နားလည်စေတယ်ဆိုတော့ကိုစမ်းပြီးတော့သုံးလို့ရတယ် okay နောက်တော့ဒီ voice option တွေကနေပြီးတော့ read aloud တွေကနေနောက်ထပ်တစ်ခုပြောချင်တာတကွာကျွန်တော်တို့ဆုံးတော့စာပိုက်ဖတ်တယ်အခုကျွန်တော်ဖွင့်လိုက်ဒီသူကဒီ Passage 1 Opera ကျွန်တော်ကအဲ့ဒါကိုဒီမှာကလေးရစာရှင်းနေရှင်းပြီးတော့ရင်ဒီအစနေပြီးပြန်ပြီးတော့မသွားချင်တော့ဘူးဆိုတော့ဘယ်လိုလုပ်ရမလဲဆိုတော့ဒီမှာရှင်းပြီးသွားပြီထားပါတော့ကျွန်တော်တို့ကဒီစာပိုက်ကိုလောက်ထအောင်ရှင်းပြီးသွားတယ် okay အဲ့ဒီကနေပြီးဒီနားလောက်ကနေစဖတ်ဒီနားလောက်ကနေစပြီးပတ်ချင်တယ်ဒီ by contract ကနေစပတ်သူ့ကိုဖတ်ပြစေချင်တဲ့နေရာကို select လေးပေးလိုက်ပြီးရင်ကျွန်တော်ဒီမှာ more options ပြီးပေါ်လာတယ်အဲ့ဒါလေးမှာ read aloud from here ဆိုတာလေးကိုနှိပ်လိုက်ပါ By contrast, in musical theatre an actor's dramatic performance is primary. Okay ဒါကတော့ကျွန်တော် read aloud ကနေပြီးတော့ဒီကျွန်တော် read ကြည့်ချင်မှာအသုံးချလို့ရမယ် feature လေးဖြစ်ပါတယ် okay ဒါကတော့ဒီ read aloud ဆိုတဲ့အားလေးကိုသုံးပြတာဖြစ်တယ်နောက်တစ်ခုအနေနဲ့ကျွန်တော်တို့ဒီမှာနောက်ထပ်တစ်ခုအနေနဲ့ test ကျွန်တော်ဒီမှာ test ထည့်လို့ရမယ်ကျွန်တော်ဒီဟာဆိုရင်ကိုရေးချင်တဲ့ထည့်ပြပေါ့နော် okay ကိုထည့်ချင်တာလေးတွေကို okay ဒီမှာရိုက်ပြီးတော့ထည့်လို့ရတယ်ပြီးရင် font size တွေ change လို့ရတယ်ပြီးရင်ကျွန်တော်တို့ color change လို့ရကိုဘယ်လို color လေးထားချင်တာလဲပေါ့နော်ဒါကတော့ test လေးထည့်ပြီးတော့ထည့်တာပါကျွန်တော်ဒီမှာထည့်ပြီးတော့ကိုညွှန်းချင်တဲ့ဟာလေးကိုပြောချင်တဲ့အရာလေးထည့်ပြီးတော့ထည့်လို့ရပါတယ်ဒါကတော့ test မကြိုက်ဘူးဆိုရင်ကိုဒီမှာဘေးမှာ delete လေးပါတယ်အဲ့ဒါလေးကိုနှိပ်လိုက်ရဆိုရင်ကျွန်တော်တို့ပြတ်သွားပါ okay နောက်တစ်ခုကကျွန်တော်ဒီဘက်မှာ drawing လုပ်လို့ရမယ် pen တွေပါသူ့ရဲ့ဘေးက arrow လေးကိုနှိပ်လိုက်တယ်ဆိုရင်ကျွန်တော်ဒီမှာ color တွေအများကြီးရှိမယ်ပြီးရင်ဒီမှာအရွယ်စားဘလောက်ကျွန်တော်ချူချင်တာလားသေးချင်တာလားပေါ့နော်ကိုကြိုက်တဲ့ color ကိုရွေးလို့ရတယ်ပြီးရင်ဒီပေါ်မှာဆွဲလို့ရတယ်ပေါ့နော် okay ဒါမျိုးတွေဆွဲလို့ရတယ် okay ဒါကတော့ drawing နဲ့ပတ်သက်တာဒီမှာတစ်ခုရှိတာကအခြားဒီ zoom က screen share မှာ drawing လို့မျိုးသူက screen လိုက်ပါလာတာမျိုးမဟုတ် PDF file အောက်ရွှေ့လိုက်ရင်သူ့အပေါ်တက်သွားနော်ကျွန်တော် zoom က screen share ဆိုရင်ဒီ drawing တွေဒီသူ့နေရာဒီမှာပဲ stable ကျန်နေခဲ့တာဒီအောက်ကိုလိုက်လိုက်တယ် screen ကစာပိုက်ကြီးရတာရွေ့သွားတာသူ့ရဲ့ဟာတွေလိုက်ပြီးမရွေ့ဘူးဒီမှာအဲ့လိုမျိုးမဟုတ်ဘူးကျွန်တော်တို့ဆွဲထားတဲ့နေရာမှာပဲသူ့ပေါ်တက်သွားနော် okay နောက်တစ်ချက်ကကျတော့ကျွန်တော်ဒီဘေးမှာရှိတဲ့ highlight marker ပါနော် highlighter မှာကျွန်တော်တူတူပဲဘေးမှာရှိတဲ့ arrow လေးကိုနှိပ်လိုက်ဒီမှာအထူပါရွေးလို့ရမယ် line အထူပါရွေးလို့ရမယ်ပြီးရင်နောက်တစ်ခု color ရွေးလို့ရမယ်နော်ကိုကဘယ်ဟာကို highlight လုပ်ချင်တာနောက်ဆို 4K instrument okay ဒါမျိုး highlight လုပ်ချင်တယ်ရမကြိုက်ဘူးဆိုရင်ကျွန်တော်ဒီဆွဲထားတဲ့အရာတွေကိုသဘောမကျဘူးဆိုရင်ကျွန်တော်ဒီဘက်မှာ eraser ရှိတယ်ကျွန်တော်ဒါလေးဖြတ်မယ်ဒီနေ့ highlight တာလေးဖြတ်သွား okay ဒါကဒီမှာပထမဆုံး text ရိုက်လို့ရမယ်ဒုတိယအချက် drawing ဆွဲလို့ရမယ်နောက်တစ်ချက်အနေနဲ့ highlight ပါမှာပေါ့နော်ပြီးရင် eraser နဲ့ဖြတ်လို့ရမယ် okay နောက်ဆုံးအသုံးဝင်ဆုံးတစ်ချက်ကိုကျွန်တော်ပြောပြချင်တယ်ကျွန်တော်သဘောကျတဲ့အချက်ကဘာလဲဆိုတော့ဒီမှာကြည့်အောင် opera ကျွန်တော်ဒီ opera ဆိုတဲ့လေးကိုဒီလိုလေး select လေးယူလိုက်အဲ့ဒါကိုဒီမျိုးကြလာတယ်ဒီမှာ copy ယူလို့ရတယ် search ရှာလို့ရတယ်ဒီမှာ define ဆိုရရတယ်နော် define ဆိုတာလေးကိုနှိပ်လိုက်တယ်ဆိုရင်ကျွန်တော်ဒီ opera ရဲ့meaning တွေ opera ဆိုရင် noun ပြီးရင် a dramatic word in one or more acts ဆိုပြီးဒီမှာ opera သူရဲ့အတန်အတွက်လည်းဒီမှာဖွင့်ပြလို့ရတယ် okay ဒီ feature လေးကိုကျွန်တော်ရင်းကြတယ်ကိုကနေပြီးတော့ကလေးကို dictionary မှာတော့ခေါင်းနေစရာမလို dictionary မှာတော့ခေါက်လိုက်ကလေးကိုရှင်းပြလိုက်ပြီးရင်ဒီ PDF file ကိုပြန်လာလိုက်လုံးမဲ့အစားဒီမှာဆိုရင်ကျွန်တော်ဒီ select ကိုလိုချင်တဲ့ဟာလေးကို select လေးပေး option လေး၅ခုလောက်ကြာ copy ရဲ့ search ရဲ့ define ရဲ့ပြီးရင် highlight လည်းတားလို့ရတယ်ပြီးရင် add comment ဆိုပြီးဒီဟာဘာလဲဆိုတော့ကျွန်တော် comment လုပ်ပေးတာလေပြီးရင်ဒီမှာ define ဆိုရင်ကျွန်တော်ဒီပုံစံလေးကြာလာဆိုတော့ဒါဆိုရင် primary ပြီးရင်ဒီမှာ adjective of chief important principle the government's primary aim is စသဖြင့်ဒီမှာသူdefinition တွေအများကြီးဖွင့်သူနဲ့သက်ဆိုင်တဲ့ definition တွေအကုန်လုံးဒီမှာလာပြီးဖွင့်ပြတာပြီးရင်အတန်အတွက်ကိုလည်းကျွန်တော်ဒီမှာထားတယ်ကလေးကိုဖွင့်ပြရတယ် primary okay နော်ဒါကကျွန်တော် define ရဲ့သုံးနော်ဒီ survey လေးကနေပြီးတော့ကျွန်တော်စကားလုံးတွေကို dictionary ပြီးပြီးတော့ပြနေကြမလို့တော့ဒီမှာတစ်ခါလေး define လုပ်ပြန်လို့ရတယ်ပြီးရင်နောက်တစ်ခုက search နော် search ကိုနှိပ်လိုက်ရင်ကျွန်တော်ဒီမှာ Google မှာကျွန်တော်သွားရှာတယ်ပြီးမှ watch page ကနေထားတယ် dictionary တန်းရောက်တယ်ပေါ့နော်ဒီမှာဆိုရင်သူ့ရဲ့ meaning တွေအများကြီးကုန်ပါတယ်ဒါဒီမှာကျွန်တော်တို့Google မှာသွားပြီးတော့ Google ကိုသွားပြီးတော့ comment စရာမလိုတော့ဘူးဒါဆိုရင် primary source ကတော့ဒီမှာ image ပြချင်တာပြီးရင် video ပြချင်တာကျွန်တော်ဒီဘက်ပြီးမှပါတယ်ပေါ့နော် okay ဒီဟာလေးကကျွန်တော်တို့ဒီ PDF file share ပြီးတော့သင်နေရင်လည်းကျွန်တော်တို့နောက်ထပ်ထပ်ပြီးတော့လုပ်လို့ရတဲ့ feature တွေဖြစ်တယ်ဆိုတော့ဒီ application ကိုဖွင့်လိုက်နောက်ထပ် application ကိုထပ်ဖွင့်လိုက်ဟိုနောက်ထပ် application ကိုသွားပြီးတော့ပြလိုက်အဲ့လိုမျိုးလုပ်နေစရာမလိုတော့ဘူးကျွန်တော်တို့ဒီမှာနေပြီးတော့တခါတည်းလုပ်လို့ရတဲ့ဟာဖြစ်ပါတယ်ဒီ
ဒီဟာကတော့အရင်ကအသုံးဝင်မယ်လို့ထင်တယ်ကျွန်တော်ဒီပုံမှန် PDF file တွေဆိုရင်ဒီ PDF ကိုပြတယ် dictionary သွားယူစဉ်သွားသုံးခြင်းနဲ့ဆိုရင်ကျွန်တော်ဒီမှာ Google မှာပြီးခေါ်တယ် Google မှာပုံရှာတယ်ဟုတ်ပြီနော်ကျွန်တော်အဲ့လိုမျိုးလုပ်စရာမလိုတော့ဘူးဒီဥစ္စာကျွန်တော်ဒီမှာအခုကျွန်တော်ဒီစကားလုံးလေးပေါ့နော် lyrics ဆိုစကားလုံးလေးကိုကျွန်တော်ဒီမှာ define လုပ်နေတယ်โอเคဒါဆိုရင်သူရဲ့ဟာကဒီမှာ noun အနေနဲ့ပေါ်ပြထားတာရှိတယ်ဒီမှာ noun နဲ့နောက်ထပ် meaning တွေအများကြီးပြပြနော်ဒါက lyrics ဆိုတဲ့စကားလုံးကို define လုပ်ပြတာသူ့ကိုအတန်တော်နားထောင်ခြင်း lyric ဟုတ်ပြီနော် lyric okay နောက်တစ်ခုကကျွန်တော်ပြောသလိုမျိုးပဲ search လုပ်ချင်တယ်ဆိုရင်သူ select ပေးလိုက်ပြီးဒီမှာပေါ်လာတဲ့ထဲနေပြီးတော့ search လုပ်လိုက်ပြီးပြီးမှကျွန်တော် box လေးကြာလာပြီးတော့သူနဲ့သက်ဆိုင်တဲ့ဟာကြာ lyric ဆိုပါလိုက်အဲ့မှာကိုကနေပြန်ပြီးရိုက်ချင်တယ်ဆိုရင် what does the word lyrics mean okay lyric ရဲ့အဓိပ္ပာယ်ပါလဲဆိုတော့ကျွန်တော်ဒီမှာလည်းတစ်ခါပြန်ရောက်နေတယ်ပြီးရင် dictionary နောက်ထပ်အခြားလိုတဲ့စကားလုံးတွေ dictionary ဒီမှာတစ်ခါတည်းခေါက်ပြီးတော့သူတို့ပြပေးလို့ရ lyric ဒီမှာဆိုရင်သူတို့က adjective လည်းပြတယ် noun လည်းပြတယ်အများကြီးကျွန်တော်တို့ပုံမှန် Google မှာရှာသလိုမျိုးဟို meaning တစ်ခုကိုဒီမှာတစ်ခါတည်းရှာလို့ရတဲ့နည်းပဲဖြစ်ပါတယ်ဒါကတော့ကျွန်တော်ဒီ Microsoft Edge ကအကြိုက်ဆုံး feature လေးပဲဖြစ်ပါတယ်ကျွန်တော်ဒီပြီးရင်ဒီလိုမျိုးစာရီတင်နေရနေပဲကျွန်တော် select လုပ်ထားတာတွေပြီးရင်highlighter လုပ်ထားတာတွေနဲ့အကုန်လုံး save တင်နေဆိုရင်ကျွန်တော်တို့ဒီဘက်ဘေးမှာရှိတယ်ဒီ save control s နဲ့လည်းဆိုရလို့ဒီမှာလည်း save ပါတယ်ပြီးရင်ဒီဘက်ဘေးမှာလည်း save as တခုပါပြီပြီးရင် print လုပ်ချင်တဲ့တခါတည်း print out လုပ်လို့ဒီမှာ print နော် print လုပ်ချင်တဲ့တခါတည်း print လုပ်လို့ရမယ်ဒီမျိုး print ကိုနေတဲ့ခါတည်းပြရတယ်ကျွန်တော် printer setting တွေကိုတွားပြီးတော့ဒီလို print ထုတ်လို့ရမယ်ပေါ့နော်ဒါက Microsoft Edge ကနေပြီးတော့အားတဲ့စုံစုံလေးလုပ်လို့ရတဲ့ feature တွေဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ဒီနေ့ပြပြပေးခဲ့တာကတော့ကျွန်တော် online teaching တင်တဲ့အခါမှာစာအုပ်တွေကို screen share လုပ်တဲ့အခါမှာဒီအသုံးဝင်မဲ့ Microsoft Edge ကိုအသုံးပြုပြီးတော့အသုံးလို့ရမယ်ကိုယ့်ရဲ့ teaching မှာ effective ဖြစ်စေမယ့်နည်းလမ်းလေးတွေကိုကျွန်တော်ပြပြပေးတာပါတယ်ဒီထဲကနေပြီးကျွန်တော်ကြိုက်ဆုံးပြောပါဆိုဒီ read aloud နဲ့ကျွန်တော်ဒီနောက်တစ်ခုကကျွန်တော်ဆောင်းတော့မျိုးဒီစကားလုံးတွေကို define လုပ်ရတယ်ပေါ့နော်ဒါရှာလို့ရတယ် search လုပ်လို့ရတယ် define လုပ်လို့ရတယ်အဲ့ feature တွေတော့အရင်ကြိုက်ပါတယ်အရင်လည်းအသုံးဝင်ပါတယ်ဆိုတော့အဲ့ဒီကိုဒီ video လေးကနေပြီးတော့ sharing လုပ်ပေးခြင်းဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်